အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တဲ့အားလုံးမင်္ဂလာပါ Barcelona ကအခုလောလောဆယ်မှာ La Liga ကနေ La Masia တီအသုံးစိတ်ရှော့ချဖို့အတွက်ထပ်ပြီးတတ်မှတ်လိုက်တယ်ဒါ Barcelona တင်းကဒါ Laporta လက်ထက်ဆောက်ခဲကနေအရင်ပန်းတိုင်းပြဿနာတွေကြောင့်ရင်းနှုံးကဆိုတနစ်ကိုအသုံးစိတ်ကအရန်အများကြီးရထားတာမှာအခုတဖြည်းဖြည်းနဲ့နည်းတဲ့နည်းလာတယ်ဆိုဟိုတနေ့က La Liga ကအသုံးစိတ်သုံးခွင့်ထုတ်ပြန်တဲ့အခါမှာ Real Madrid ကတန်း900ကျော်ထိတနှစ်ကိုသုံးဆွဲခွင့်ရထားတဲ့အချိန်မှာ Atletico Madrid က296တန်းရတယ်။ Barcelona ကအသုံးစိတ်တန်း290ပဲရတာကနေဒီနှစ်ရာသီမှာထပ်ပြီးရှော့ချခံပြီးတော့204တန်းပဲရတယ်။ဆိုတော့သူတို့66တန်းထပ်ရှော့ရမယ်။ဆိုတော့ကစားမတွေကလာစားရှော့တာပဲဖြစ်ဖြစ်ကစားမထုတ်ရောက်မဲ့အခြေအနေမျိုးရင်ဆိုင်တဲ့အခါမှာသူတို့အခုနီးပြခံဖို့ကိုပါတော်တော်လေးအခက်တွေ့နေတယ်။ဆိုတော့နီးပြခံဖို့အခက်တွေ့တဲ့အချိန်မှာဘာဆိုနာအသင်းကဒီထိတ်တန်းနီးပြတွေကိုခေါ်ယူပြီးကစားမတွေဖြည့်တင်းရင်းနဲ့အောင်မြင်မှုလုပ်ထားထက်သူတို့ဒုက္ခရောက်တဲ့ကြားကနေသူတို့နဲ့အတူဒီဒုက္ခဒုက္ခတွေကိုအတူခံစားရင်းလူငယ်တွေကိုပြုစုပြောထောင်ကစားမတွေကိုရောင်းချရတောင်မှရှိတဲ့လူနဲ့ကောင်းကောင်းအလုပ်လုပ်နိုင်တဲ့နီးပြတွေကိုဥတီပြီးတော့ဘာဆိုနာသွားနေတယ်ဆိုတော့ကျွန်တော်တို့အစောပိုင်းတုန်းကသင်တတ်တဲ့ Hansi Flick တို့ Thomas Tuchel တို့ Jurgen Klopp တို့လိုထိတ်တန့်နီးပြတွေရဖို့ကဘာဆိုလိုနာရဲ့ budget ကပူပူပြီးတော့ခတ်လာပြီအရင်တုန်းကဘာဆိုနာရဲ့အသုံးစရိတ်ဟာဒီ covid ပြဿနာတွေမဖြစ်ခင်က648တန်းတိရတယ်တစ်နှစ်ကိုဒါပေမဲ့အခု204တန်းပဲရတယ်ဒါဟာတန်း444တန်းတိသူ short ထားရတာဆိုတော့ barcelona ဟာ real madrid ကတစ်နှစ်ကိုတန်း900လောက်လစာတွေပီတန်း900လောက်အကုန်လုံးသုံးနိုင်ပြီးတော့အသင်းကိုတီထောင်နိုင်တဲ့အချိန်မှာ barcelona တန်း204တန်းဟာရှင်ဖို့ခက်တယ်ဆိုတော့ဒီပြဿနာတွေကို barcelona ကဖြေရှင်းနေရတဲ့အချိန်မှာအခု barcelona အသင်းကသူတို့ club အသင်းရဲ့အချင်းဒီကိုကောင်းကောင်းနားလေပြီးသူတို့နဲ့အတူလက်တွဲလုပ်နိုင်ဖို့ယူဆရတဲ့ဒီပြကြည့်ထားတယ်အဲ့ဒါကရောဘတ်တိုတစာပီပဲဒါအစောပိုင်းတုန်းကတော့ဟန်စီဖလစ်တို့တူကေရိုကိုသူတို့အရန် prefer ဖြစ်ပေမဲ့ဒီနီးပြတွေကထိတ်တန်းဆင့်ရှိတဲ့ကစားမတွေကိုဝေယူပေးနိုင်မှအသင်းနဲ့ဆက်ပြီးလက်တွဲဖို့လွယ်ကူနိုင်မဲ့ဒီပြတွေဖြစ်သလိုဘာဆိုနာကအဲ့လိုမျိုး facility မပေးနိုင်တော့ဒါ Brighton နီးပြ Roberto De Savi ကိုသဘောကျတယ်။ De Savi ကိုကြည့်လိုက် Alexis Macalassa ကိုရောင်းတယ် Moises Caicedo ကိုရောင်းတယ်ပြဿနာမရှိဘူးရှိတဲ့လူနဲ့သူလုတ်တယ်အဆင်ပြေအောင်လုတ်တဲ့အချိန်မှာဆိုအခု AS မှာပေါ်ပြတဲ့အရာ Barcelona အသင်းကသူတို့အသင်းလိုချင်တဲ့နီးပြဟာ Roberto De Savi ကိုရွေးချယ်လိုက်ပြီဆိုတဲ့အကြောင်းပဲ။အသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ Juan Laporta နဲ့တဲ့ကူပေါ့လေအာဇာဒရိုက်တာတဲ့ကူတို့နှစ်ယောက်စလုံးကဒါဒက်ဆာဗီကိုခေါ်ယူဖို့သဘောတူလိုက်ကြတယ်သူတို့နှစ်ယောက်ရဲ့အကြိုက်ကဒီရောဘတ်တိုဒက်ဆာဗီဖြစ်ကြောင်းနဲ့ဒါမန်ဒိုဒီဘိုဒီဘိုရပိုမှာဖော်ပြကြရတဲ့ကူဟာရောဘတ်တိုဒက်ဆာဗီရဲ့အေဂျင့်ဖြစ်သူအမန်ဒိုကပ်ချီဆိုတဲ့တယောက်နဲ့ပြီးခဲ့တဲ့ဘော်ရူနေကတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တယ်အဲ့တွေ့ဆုံဆွေးနွေးမှုကနီးပြားဒီအတွက်အထူးသဖြင့်နီးပြားအတွေ့ဆုံဆွေးနွေးမှုအပြင်တစ်ချိန်တည်းမှာပဲရော်နယ်အရူဟိုရဲ့ဒါကိစ္စပေါ့လေသူ့ကိုအသင်းမှာရေရှည်ဆက်ထားဖို့ပါညာတွေကိုဆွေးနွေးခဲ့ကြတယ်ဆိုတော့ဒါဖော်ပြထားတာကရောဘတ်တိုဒက်ဆာဘီဟာဘာဆိုလိုနာအသင်းလိုအပ်နေတဲ့ DNA ဒါနဲ့ကိုက်ညီတဲ့အခြေအနေမျိုးရှိနိုင်တယ်လို့အသုံးစိဘတ်ဂျက်လေးနည်းနည်းပဲရမယ့်အခြေအနေကနေကောင်းကောင်းလှရှားနိုင်မဲ့နီးပြမျိုးကိုသူကသဘောကျတယ်သူရဲ့ track record ကလည်းကောင်းတာဟုတ်အသေးငယ်လေးတွေကင်တဲ့အခြေအနေမရှိရှိတဲ့လူလေးတွေဖြစ်အောင်လုပ်တဲ့အခြေအနေကိုသဘောကျတဲ့အတွက်ဒါလူငယ်တွေကိုပြုစုပြောထောင်ရမှာ La Masia Academy ကိုဦးတည်ရမှာဖြစ်တဲ့အတွက်ကြောင့် Hansi Flick တို့ Thomas Tuchel တို့ Jurgen Klopp တို့ထပ်ဆိုင်ရင် De Savi ဟာပို့ပြီးတော့ဖြစ်နိုင်ချေရှိတယ်လို့သူတို့ဘက်ကယူဆတယ်ဒီနေရာမှာ Brighton အသင်းကို Roberto De Savi ကိုလူချင်းရင် Barcelona ကယိုချင်းဝေဆယ်တန်းပေးရမယ် Laporta တို့ဘက်ကဒေကူတို့ကတော့ဒါကိုသဘောတူပြီးတော့လာဆယ်တန်းကိုလည်းပေးပြီးတော့ Brighton ကခေါ်ယူနိုင်ဖို့သူတို့ဘက်ကအဓိကပြင်မှတ်ထားတယ်ဒါကြောင့်သူရဲ့ agent ကိုစုံစမ်းခဲ့ပြီးတော့ De Savi ဟာသူတို့အသင်းတို့အတွက်ကိုက်ညီမဲ့သူလက်ရှိ transfer policy နဲ့ခက်ခဲနေတဲ့အယုံကန်တဲ့ကြားထဲကနေ De Savi ဟာအကောင်းဆုံးရွေးချယ်မှုဆိုပြီးသူတို့ယုံကြည်ထားတယ်ဆိုပြီးတော့ES မှာပေါ်ပြထားပါတယ်ဒါကဘာဆိုနာအသင်းနီးပြအဖြစ်သူတို့ target ထားထားပြီးတော့သူတို့လူချင်နေတဲ့အတိုင်းတာနဲ့သွားနိုင်မဲ့နီးပြကိုရွေးထုတ်ထားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အာဘာဆိုနာပေးတက်ဒီဘလူမြင်ကြလဲတစားပြီးကရောဒီ policy နဲ့ဒီအနေထားနဲ့ကန့်ညီမဲ့လို့ရောထင်ကြလားကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်